၄ နှစ်အကြာမှာပြည်သက်ရှစ်မောက်ကိုပြန်လည်ရောက်ရှိလာတဲ့ကမ္ဘာဘောလုံးလောကရဲ့အကောင်းဆုံးဘောလုံးပြိုင်ပွဲကမ္ဘာဖလားဘောလုံးပြိုင်ပွဲနိုင်ငံတိုင်းအတွက်မှတ်တိုင်တစ်ခုစိုက်ထူနိုင်ဖို့စူးစမ်းမှုပြည့်နေရင်ဆိုင်ရှင်ပြိုင်ကြမယ်ပြိုင်ပွဲကြီးကိုပြည်သက်တည်ရှိအားပေးဖို့အစင်းသင်းဖြစ်ကြပြီလားပရိသတ်တွေရဲ့၄နှစ်တခါမျှော်လင့်ဆောင်စားနေတဲ့ကမ္ဘာဖလားပြိုင်ပွဲကြီးရဲ့ပွဲစဉ်တိုင်းကို TV360 ကနေကြည့်ရှုခန်းစားရင်းနဲ့ကမ္ဘာဖလားရဲ့စိတ်ဝင်စားဖွယ်ကောင်းတဲ့အကြောင်းအရာတွေနဲ့ပွဲစဉ်တိုင်းရဲ့သုံးသက်ချက်တွေကိုဂျာလီတို့ရဲ့ World Cup Fever 360 show ကနေအကောင်းဆုံးတင်ဆက်ပြသပေးသွားမှာဖြစ်ပါတယ်ရှင်ကမ္ဘာဖလားပြိုင်ပွဲကာလတစ်ခုလုံးမှာပရိသတ်တွေအားလုံးအတွက်ဘောလုံးပွဲတွေရဲ့စိတ်လှုပ်ရှားစရာကောင်းတဲ့အခိုက်အတန့်တွေကို TV360 ကနေကြည့်ရှုခန်းစားရင်းနဲ့World Cup Fever 360 show ကနေလည်းပရိသတ်တွေအတွက်ပိုပြီးတစ်လင်းတဲ့ပုံစံတစ်ခုနဲ့တင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့မမေ့နဲ့နော်